coordination ရမှာတော့ဗာလဲဆိုဒီဆက်က gravity set ပေါ့နော်အဲ့တော့ကိုက gravity ဟိုယူလိုချင်နေဆိုရင်ကိုကဘာရင်သိရတယ်ကိုက distance ကိုသိရတယ် distance ဆိုအကွာဝေးပေါ့နော်ဒီကနေဒီထိကြောက်ဖို့ကဘယ်လောက်အကွာဝေးရှိလဲကျွန်တော်တို့အရေးကြီးဆုံးပါလို့လဲကိုကအချိန်ပေါ့ဒီကနေဒီထိကြောက်ဖို့လည်းအချိန်ဘယ်လောက်ရှိမလဲအဲ့တော့ဒီဆက်ကအဓိကတိုင်းမှာဒီအချိန်ကိုတိုင်းနေတော့နော်ကိုတို့စာတိုင်းကြည့်တော့အဲ့ဒါကြည့်ရဒီမှာဆိုရင်အကိုကဘယ်လောက်ကြာလဲဆိုတော့ 0.332 second ကြာရေနော် okay အကိုကပထမတစ်ခေါက်လေးလို့အဆင်မပြေကွာ instrument နှစ်ခေါက်သုံးခေါက်တော့ range မှာအဲ့ရအောင်မှာပြန်ညတွက်ဒီမှာရှိအောင်နောက်တစ်ခါပြန်လုပ်ကြရနော်အဲ့တော့ဒီကောင်ကဘယ်လောက်ကြာလဲဆိုတော့ 0.333 ကြာတယ် okay တို့ရတာနောက်တစ်ခါဆက်နောက်တစ်ခါကျတော့ဘယ်လိုဆန်းလဲနောက်တစ်ခါကျတော့ဘယ်လောက်ရလဲဆိုတော့ 0.332 နော်အဲ့တော့အဲ့3ခုကိုပေါင်းပြီးတော့ကိုလို3နဲ့စားပြီဆိုရင်ကိုလာဘာရလဲဆိုတော့အချိန်ပြန်ညရတယ်အဲ့တော့အချိန်ရပြီဆိုကိုလိုဘာလုပ်လို့ရလဲဆိုတော့ distance နဲ့အချိန်နဲ့ဆိုရင်ကိုလာဘာလို့ velocity တွက်လို့ရတယ် velocity တွက်လို့ရပြီဆိုရင်ကိုလို acceleration တွက်လို့ရတယ်အဲ့တော့ acceleration တွက်လို့ရတယ်ကိုလို gravity တွက်လို့ရတယ်